ကျွန်တော်နေတမရာကြီးလှုပ်ဆောင်တဲ့ဒီအဂရိလိုက်လက်လက်စားမှုပွားပြောက်ရေးစီမံဒီစီမံကိန်းတွေမှာတော့ပြည်ထောင်စုအဆင့်နေတော့အဆင့်နေနဲ့တော့ဘယ်လိုရှိမလဲလို့ကျွန်တော်အမှတ်ချက်မပေးလို့ပါဘူး။ဒါပေမဲ့ကျွန်တော်တို့ထိဆက်နေရတဲ့မြို့နယ်အဆင့်နေမှာကတော့ဌာနဆိုင်ရာတွေမှာလက်စားမှုအဆင့်နေရတော့ရှိနေတော့တွေ့နေတော့မယ်။အဲ့ဒါကိုကျွန်တော်ဥပမာအနေနဲ့ပြောရမယ်ဆိုရင်ခုဒီနေ့ကျွန်တော်ဒီတရင်တက်လာတာကဒီအမှတ်ပုံနဲ့တခုရဖို့ကျွန်တော်တို့ဒီမြို့နယ်ပတ်ပုံနေရုံကိုငွေ2000ခွဲလို့ပါတော့အဲ့လောက်ကုန်ကြခံပြီးတော့မှမှတ်ပုံနေတခုရတယ်လို့အတင်းတက်တယ်။နောက်ကျွန်တော်တို့လယ်သမားတွေဗန်ချင်းငွေကိစ္စတွေမှာလယ်သမားကြေးရွာဗန်ကော်မတီတွေကနေပြီးတော့လယ်သမားတွေဒီမှာတိုက်ဧကကိုကျွန်တော်တို့200 300 500ပေါ့နော်ရှားရှိစမြန်ကောက်ခံနေတာရှိသေးတယ်။အဲ့ဒါကကျွန်တော်လေးလာကြည့်တော့ပဲခူးတိုင်းဒေသကြီးမှာအုတ်ဖို့မြို့နယ်ကအုတ်ဖို့မြို့နယ်အမှတ်နဲ့မဲဆန္ဒနယ်မြေကလွတ်တော်ကိုယ်တည်းဥလားမြက်ကမေးထားတာရှိပါတယ်အဲ့ဒါတိုင်းမန်နေဂျာကိုမေးထားတာဒီလယ်သမားတွေစီကနေပြီးတော့ကောက်ခံတဲ့ဒီဘန်ထုတ်ချင်းဝင်ရရှိဖို့ကောက်ခံတဲ့ဟာကလုံထုံးလုံကြီးကြပါလားလို့မေးထားတာရှိပါတယ်အဲ့ဒါကိုတိုင်းဒေသကြီးကျွန်တော်တို့လွတ်တော်မှာမေးတဲ့အတွက်တိုင်းဘန်မန်နေဂျာကပြန်ဖြေထားပါတယ်ဒီလယ်သမားတွေစီကကောက်ခံတဲ့ဟာလုံထုံးလုံကြီးလုံးဝမကြပါဘူးလုံးဝသူတို့အနေနဲ့လယ်သမားတွေဒီကတရားမဝင်ငွေကြေးကောက်ခံဖို့ကိုလုံးဝညွန်ကြားချက်မရှိပါဘူး။နောက်ထပ်အဲ့လိုမျိုးကောက်ခံနေရင်လည်းဥပဒေကြောင်းရအေးအေးယူဖို့သူတို့အောက်ခြေဆင့်ညွန်ကြားထားပြီးလို့တိုင်းဒေသကြီးလွှတ်တော်မှာဖြေထားပါတယ်။ဒါပေမဲ့လည်းဒီအခုလက်ရှိမိုးရသည့်စိုက်ပျိုးရေးချင်းငွေကဏ္ဍမှာတော့လယ်သမားတွေဒီကကောက်ခံတော့ခွဲတော့မယ်ကျွန်တော်တို့တွေးရှိရပါတယ်။အဲ့တော့ဒီအောက်ခြေဆင့်မှာဒီလက်စားမှုပပျောက်ရေးအဂတိတိုက်ဖြတ်ရေးအစီအစဉ်တွေဆိုတာမအောင်မြင်သေးဘူးလို့ကျွန်တော်အမြင်နဲ့ထင်မြင်ယူချပြပါတယ်။